အားလုံးပဲမင်္ဂလာပါ down sizing ကြားဖူးလား short ချတဲ့ဟာဖက်ထုတ်တဲ့ဟာဖြစ်ပါတယ်ကျမတို့စိတ်ထမှာတဲ့ short ထွဲတဲ့ဥစ္စာရှိလားခန္ဓာကိုယ်လည်းလေးတဲ့ဟာရှိလားကိုယ်အိမ်မှာပစ္စည်းရှုပ်ပွားတဲ့ဟာရှိလားအဲ့ဒါကိုဖက်ထုတ်မယ်ရှင်းထုတ်မယ်ဆိုရင်ကျမတို့အတ္တကပို့ပြီးတော့ကောင်းလာမယ်တော့ခံစားရပါတယ်တချို့ပညာရှင်ကပြောတဲ့ဒီရေမြုပ်တိလားရေမြုပ်ကိုပြန်တုံးချင်တယ်ဆိုရင်ရေဆိုထားတဲ့ရေမြုပ်ကိုအားလို့မြင်ရလားနှိမှာပဲပြန်တုံးတော့ရတယ်အချင်းကဆိုရင်ကျမတို့ကထင်းမီနဲ့ဟင်းချက်တဲ့ထမင်းချက်တဲ့မီးတွေမီးနဲ့ထမင်းချက်တော့ပေါ့အဝတ်လက်နဲ့ရှိုးခဲ့တယ်ဒါပေမဲ့အခုဆိုရင်အဝတ်ရှိုးဆက်ကအင်ဂျီရှိုးတယ်ထမင်းပေါင်းကထမင်းချက်တယ်ဒါပေမဲ့အလုကရှုပ်တယ်နော်ဘာလည်းမသိဘူးနော်မေးတာမအားဘူးအဲ့လိုနေတဲ့လူကများလာတာဝေါ့ဒါဆိုရင်ကျမတို့အတိတ်တာမှာကိုယ်အိမ်မှာကိုကတခင်ဖြစ်ရမှာပစ္စည်းကတခင်ဖြစ်မရဘူးနော်ဒါကြောင့်ရှင်းထုတ်တဲ့အချိန်ဖယ်ထုတ်တဲ့အချိန်မှာနည်းနည်းနေရာကျဲလာတယ်နေရာကျဲလာတဲ့အခါဒီအတိတ်ရှိပေါ်ချောင်းလာတယ်ပြီးတော့ကျမတို့စိတ်ထဲမှာရှိတယ်လိုပါစိတ်များလားနေလားမရှိတယ်လို့ရှိလားဒီလိုပါစိတ်များတော့လဲစိတ်ကအရာလေးတဲ့ရှုပ်ထွေးတယ်စိတ်ပူပန်ခြင်းလဲများလာတယ်အဲ့ဒီစိတ်ကိုလည်းတခုခုရှင်းထုတ်ကြည့်ပါဒါဆိုရင်စိတ်ကတက်တလာမယ်စိတ်ပူပန်ခြင်းလဲယို့သွားမယ့်ဥစ္စာကိုခံစားလို့ရပါတယ်ဒါကြောင့်ကျမတို့ဒီရေမြုပ်နှိတလို့ပဲကျမတို့ခန္ဓာကိုယ်ကိုဘယ်လိုနှိထုတ်ရမလဲဒီလိုလက်နဲ့ဒီလိုလုပ်ရင်မလိုတဲ့အစီးတွေကထိတ်သွားမလားမရဘူးနော်ဒါကြောင့်တချို့က14နိုင်အစာရှောင်တယ်10နိုင်စားတယ်တချို့က16နိုင်တချို့က18နိုင်တချို့ကနိုင်20အဲ့လိုအစာရှောင်ပြီးမှကြံတဲ့အချိန်မှာကောင်းတဲ့အစာစားတယ်မကောင်းတဲ့အစာရှောင်တယ်အဲ့လိုမျိုးနဲ့တို့ကဒီဇိုင်းမမလုပ်တဲ့အခါခန္ဓာကိုပို့ပါလာတယ်ကျမ်းမာလာတာကိုအများကြီးတွေ့တာပေါ့ပို့ပါလာတဲ့အခါကျတော့လမ်းလျှောက်တာလည်းအရန်တက်ကြွလာတယ်ပြီးတော့အာယုံဆိုင်ဖို့လည်းကောင်းလာတယ်အိမ်မှာရှိတဲ့ရှုပ်ထွေးတဲ့ပစ္စည်းတွေကိုလည်းရှင်းထုတ်ကြည့်ပါဖယ်ထုတ်ကြည့်ပါအရင်ဆုံးဘယ်ဟာကိုဖယ်ထုတ်ခြင်းတယ်လဲတနေ့လုံးတခါမှမတုံးပဲပုံထားတဲ့ပစ္စည်းတွေရှိမှာပါအဲ့ဒီအရာတွေကိုအချင်းနှမျိုးဆရာမရှိပဲတခြားလူကိုပေးတာဖြစ်ဖြစ်စွန့်ပစ်တာဖြစ်ဖြစ်ရှင်းထုတ်ကြည့်ပါဒါဆိုရင်အခန်းကနည်းနည်းကျဲလာတယ်ဒါဆိုရင်အတိတ်ရှိဖို့လဲချောင်းလေးဖြစ်သွားတာပေါ့အဲ့ဒါချိန်မှာစိတ်ကတက်တာလာတယ်ပြီးတော့တခုခုလို့ဖို့အာယုံဆိုင်ဖို့လဲကောင်းလာတယ်အဲ့လိုမျိုးမလို့ချင်ဘူးလားဒါကြောင့်ကျမတို့ထဲမှာအများကြီးပုံထားတဲ့ဒီကယ်လိုရီပစ္စည်းပြီးတော့စိတ်ထဲမှာရှိတဲ့လောဘစိတ်ပူပန်ခြင်းစိတ်ဒီအရာတွေကိုဖယ်ထုတ်ကြည့်ပါဒါဆိုရင်ကျမတို့အတိတ်တာမှာပြောင်းလဲတဲ့အရာကိုခံစားလို့ရပါတယ်ဒီနေ့အိမ်မှာရှိတဲ့ပစ္စည်းဖြစ်ဖြစ်စိတ်ထဲမှာရှိတဲ့လောဘစိတ်ဖြစ်ဖြစ်တစ်ခုလောက်မဟုတ်ရင်နှစ်ခုလောက်ရှင်းထုတ်ကြည့်ပါ